ဒီနေ့ star data connection အကြောင်းပြောမယ်မော်တာတစ်လုံးကိုပထမဆုံး star နဲ့လည်မယ်ပြီးရင် data ကိုပြောင်းပါမယ်အဓိက static current ကိုချမယ်အဲ့တော့ star data connection ကိုမပြောခင်မင်းကပြောခဲ့တဲ့ star အကြောင်းတစ်ချက်ကြည့်အောင် star ဆိုရင်ဒါ u1 v1 w1 ကို line 3 lineLine 1, Line 2, Line 3 ကိုပါဝါကြည့်မယ်ပြီးရင် U2, V2, W2 ကိုပေါင်းထားမယ်ဒါဆို Star နဲ့လည်ပြီးပြီးရင် Data Data ကိုကြည့်အောင် Data Data ဆိုရင်ဒါဒီလိုပုံဖြစ်မယ်အဲ့တော့ U1 W2 ကိုတစ်လိုင်းကြည့်မယ် V1 U2 ကိုတစ်လိုင်းကြည့်မယ် W1 V2 ကိုတစ်လိုင်းကြည့်မယ်ဒီလိုပုံဖြစ်ရမယ်အဲ့တော့ star data panel မှာ connector 3လုံးရှိမယ် main connector 3လုံးရှိမယ် data connector 3လုံးရှိမယ် star connector 3လုံးရှိမယ်အဲ့တော့ motor ကိုဟိုနေ့ကပြောခဲ့သလိုပဲ motor ထဲမှာ coin 3 coin ရှိမယ်အဲ့တော့ U1အစနဲ့ U2 အစော V1 အစရယ် V2 အစော W1 အစနဲ့ W2 အစောအကွိုင်း3ခွိုင်းအဲ့တော့ပထမဆုံး main connector နဲ့ star connector နဲ့အတူတူကပ်မယ် star connection နဲ့မောင်းတဲ့အချိန်မှာ main connector ရယ် star connector ရယ်ကပ်မယ် data connector ကွာနေမယ်မကပ်သေးဘူးအဲ့တော့ကြည့်အောင် line 1 line 2 line 3ရ main connector ကတ်တဲ့အချိန်မှာဘယ်လိုလာမလဲဆိုတော့ u1 v1 w1 ကိုလာမယ်လာပြီးတော့ coin ကိုဖြတ်မယ်ဖြတ်ပြီးတော့ဒီဘက်အစား3စားဒီမှာဒီကမကပ်သေးတဲ့အတွက်ဒီကိုမသွားတော့ဘူးမသွားတော့ဘဲနဲ့ဒီကျိုး3ကျိုးကဒီကိုသွားမယ်ဒီချိန်မှာဒီ star connector ကပ်နေတဲ့အတွက်ကျိုးသုံးကျိုးပေါင်းလိုက်တာနဲ့အတူတူဖြစ်သွားတယ်။နော်အဲ့တော့ဒီပုံစံဖြစ်သွားတယ်။ဒီပုံစံဖြစ်သွားတယ်။ U1 V1 W1 မိကျွေးတယ်ဒီမှာပေါင်းလိုက်တယ်။ဒါ star နဲ့လည်နေပြီ။ဒါဆိုရင် star နဲ့လည်နေပြီ။အဲ့တော့5 second ကြာတဲ့ချိန်မှာဒီကွန်နက်တာကွာသွားမယ် star connector ကွာသွားမယ် main ကတော့ကတ်ကြံခဲ့မယ် main ကကတ်ကြံခဲ့မယ်